အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာပေါ့เนาะကျွန်တော် unlock tool လေးသုံးပြီးတော့ကျွန်တော်တို့ဒီ Redmi 9A ကို grow ပဲတင်မယ် border unlock လုပ်မယ်ချက်ချင်းပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်တို့ unlock tool ထဲဝင်လိုက်မယ် unlock tool setup မလုပ်ရသေးဘူးဆိုရင်လည်းကျွန်တော်တင်ထားပေးပြီအဲ့ဒီနီးတိုင်း setup လေးလုပ်လိုက်ပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်မီထဲဝင်မယ်ဝီပြီးရင်ကျွန်တော် log ကိုနှိပ်ပြီး Redmi 9A လို့နှိပ်ပြီးတော့ကျွန်တော် EDA မှာရွေးထားလိုက်တယ်ပေါ့เนาะအဲရွေးထားလိုက်ပြီးတော့ကျွန်တော်တို့ဒီမနော်ဒီဘိုလိုဒါကိုတစ်ချက်နှိပ်ထားတယ်နှိပ်ထားပြီးတော့ကျွန်တော်ဒီမှာဖုန်းထဲမှာဒီကြည့်ကြည့်မှာပေါ့နော်ဒီ mind device ထဲမှာဝင်မယ်ဝင်ပြီးတော့ hotspot ကိုကျွန်တော်နှိပ်မယ် hotspot ကိုနှိပ်ပြီး MIUI ဘာစင်ကိုကျွန်တော်ခုနှစ်ချက်တစ်ချက်လောက်နှိပ်ပြီးလိုက်မယ်ဆင့်နှိပ်ပြီးလိုက်တယ်ပေါ့နော်နှိပ်ပြီးတော့ additional setting ထဲမှာ double over option ထဲမှာကျွန်တော် mi unlock state မှာ lock ပုံစံကြီးဖြစ်နေတယ်နော်အဲဒါဆိုကျွန်တော်ဘိုလိုဒါတင်လို့ရှိရင်နော်စင်မပြေဘူးပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ခုနကလည်း unlock tool မှာလည်းကျွန်တော်နှိပ်ထားပြီးပြီဆိုတော့ကျွန်တော် power လေးတစ်ချက်ပိတ်လိုက်မယ်နော် power ပိတ်လိုက်မယ် power ပိတ်ပြီးတော့ကျွန်တော်တို့နော် power ပိတ်လိုက်မယ် power ပိတ်ပြီးတော့ကျွန်တော် zone ကင်လိုက်မှာပေါ့နော် zone မကင်ကျွန်တော် power မပိတ်လဲ zone ကင်လို့ရတယ်ကျွန်တော် zone ပဲကင်လိုက်တော့မယ် zone ကင်ပြီးတော့အသွင်းကျိုးလေးကိုကျွန်တော်မထိုးသေးဘူးတိပဲတိထားလိုက်မှာပေါ့နော်စပ်ပိတ်သွားပြီတစ်စက္ကန့်လောက်အချိန်မှမှကျွန်တော်အာသင်းကျိုးလေးကိုပစ်ထိုးလိုက်မယ်။ Okay ပိတ်သွားပြီတစ်စက္ကန့်လောက်နေမှအာသင်းကျိုးလေးပစ်ထိုးလိုက်တယ်။ပစ်ထိုးတဲ့အချိန်မှကျွန်တော် MTK move ပေါ့နော်တိသွားပြီဖြစ်တဲ့အတွက်ဒီမှာဘိုရိုဒါလည်းနှိပ်ထားတာဖြစ်တဲ့အတွက်ဘိုရိုဒါ Okay ပြသွားမယ်။ဟုတ်ပြီနော်။ဒီနီးတိုင်းပဲကျွန်တော်၃လုံးစလုံးကိုဘိုရိုဒါလေးလှုပ်လိုက်မယ်။ဘိုရိုဒါ unlock လေးလှုပ်လိုက်မယ်။လှုပ်ပြီးရင်ကျွန်တော်ဒီ firmware file ပေါ့နော် firmware file ကလည်းကျွန်တော်ထုံးစံတိုင်း mifin.net မှာ set down ထားပြီးသားပေါ့နော်ဖုန်းနဲ့ပဲ down down PC နဲ့ပဲ down down ကြိုက်တယ်နဲ့ down ပြီးတော့ကျွန်တော်ဖြီးချလိုက်မှာပေါ့နော်ဖြီးချလိုက်ရင်ခုလိုမျိုး file လေးရောက်လာခဲ့မယ် file လေးတွေကိုကျွန်တော်နှိပ်ဝင်လိုက်မယ်ဆိုရင် flat all နဲ့ပဲကျွန်တော်တင်မှာပေါ့နော် flat all နဲ့တင်ဖို့အတွက် fuffu mu ကန်ရမယ် fuffu mu ကလည်းကျွန်တော်တို့ဘယ်လိုကန်မလဲဆိုရင်အတန်တိုးတဲ့ cloud power cloud ကိုကျွန်တော်တို့5 second လောက်ဖြီးနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့เนาะအခုလိုမျိုးဖတ်ဖူးမှုရောက်သွားမယ်เนาะโอเคကျွန်တော်ဖတ်ဖူးမှုနှိပ်ထားတာနည်းနည်းကြာသွားတာဖြစ်တဲ့အတွက်ဆက်ပြန်ပိတ်ပြီးပြန်ပွင့်လာမှဖတ်ဖူးမှုဖြစ်သွားတာပေါ့เนาะဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီဖုန်း၃လုံးစလုံးကိုကျွန်တော်တို့ဒီ micro ပေါ့เนาะ Redmi 9E မှာဆိုတော့ micro ကြက်ပဲကျွန်တော်ထိုးပေးလိုက်တယ်ထိုးပေးလိုက်ပြီးတော့ကျွန်တော်ဒီမှာဖတ်ဖူးမှု driver လေးမောင်းသွင်းထားဖို့လိုတယ်ပေါ့เนาะအဲ driver ကြီးအကြောင်းဖုန်းနဲ့ကုန်တာလည်းချိတ်ဆက်မှု driver ကြီးအကြောင်းကိုကျွန်တော် YouTube channel ထဲမှာတင်ထားပေးပြီမိတ်ဆွေတို့အဲ့ဒါလေးကိုလေ့လာပြီးတော့အခုလိုမျိုး try ကြည့်လို့ရမှာပေါ့နော်ကျွန်တော် fret all ပဲနှိပ်လိုက်တယ်နော်ကျွန်တော် firmware file လေးတင်သွားမှာပေါ့နော် okay fret တင်လိုက်တာကကျွန်တော်တို့နည်းနည်းအချိန်တော့ကြာမှာပေါ့နော်ဒီအခုအဲ့ဒါပြီးရင်ကျွန်တော်တို့ setup လေးကြော်ပြီးတော့နော်ဖုန်းကိုကျွန်တော် global လေးပြန်သုံးလို့ရပြီပေါ့နော်အဘိခုလိုမျိုးပေါ့နော်ဖုန်းပြူပြင်းနေတယ်ကျွန်တော်အခုဒါ software ပိုင်းပေါ့နော်ဖုန်းပြူပြင်းနေ software ပိုင်းကျွန်တော်တို့ဒီ window တင်ကြီးကနေစပြီးတော့ဖုန်းနဲ့ကွန်ပျူတာနဲ့ချိတ်ဆက်မှု driver ဒီတော်တော်များများတော့ပေါ့အကုန်လုံးပေါ့နော်ဒီ oppo ဆိုလဲ oppo vivo ဆိုလဲ vivo redmi ဆိုလဲ qualcomm mtk နော် fafu driver ရေအစုံမောင်းသွင်းတယ်ပေါ့နော်မောင်းသွင်းပြီးရင်ကျွန်တော်တို့နော်မိအောက် user log oppo vivo samsung နော်ကျွန်တော် user log တွေဖြုတ်မယ်ဟုတ်ပြီမိတ်ဆွေတို့ကအဲ့လိုမျိုးစိတ်ဝင်စားတယ်ဝါသနာပါတယ်เนาะနောက်ထပ်ကကျွန်တော်တို့ hardware ပိုင်း hardware ပိုင်းမှာဆိုရင် hardware ပိုင်းမှာဆိုရင်ကျွန်တော်တို့မှန်လဲနီးရနေစတာပေါ့နော်မှန်လဲနီးဒီအောက်သွင်းကောင်းတို့ဘက်ထရီတို့နောက် socket တို့ဘလို့ဖြုတ်တိုင်းနောက် power supply ခဲကောက်ဟော်ကန်တော်တော်များများကိုကျွန်တော် share လင်းလောက်ထားပြီးတယ်အဲအိမ်သုံးလျက်စစ်ပစ္စည်းတွေလည်းပါတာပေါ့နော်တခြားတူလီမူလီလေးတွေလည်းပါတယ်မိတ်ဆွေကအခုလိုမျိုးနေပညာတွေကိုစိတ်ဝင်စားတယ်ဝါသနာပါတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လေးနှိပ်ခဲ့ပေးဖို့တောင်းဆိုချင်ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့တော့ဒီမှာကျွန်တော်တို့တော့ဒါအခုတင်တဲ့အချိန်မှာတော့ firmware တင်တဲ့အချိန်မှာကျွန်တော်ရစ်ထားတာဖြစ်တဲ့အတွက်နည်းနည်းလေးတော့မြန်တယ်နော်ကျွန်တော်တို့ပုံမှန်တိုင်းဆိုရင်9မိနစ်10မိနစ်တော့ကြာနိုင်တယ်เนาะအဲ့လောက်ကြာပြီးမှကျွန်တော်တို့ setup လေးကြော်ရမှာပေါ့เนาะဟုတ်ပြီပြီးသွားပြီဆိုရင်ကျွန်တော်တို့ဒီလိုခုလိုမျိုးတက်လာခဲ့မှာပေါ့เนาะတက်လာပြီဆိုရင်ကျွန်တော်တို့ဘာမှလုပ်စရာမလိုကျွန်တော်တို့เนาะကြိုက်တဲ့ language ရွေးပြီးတော့ကျွန်တော်တို့အဲ next skill မြားကျွန်တော်တို့မန်ဂျစ်လေးပေးเนาะမြားဆက်နှိပ်ပြီးတော့ကြော်သွားလိုက်ရုံပဲပေါ့เนาะအဲ့ဒါဆိုရင်လိုလေကူကူပဲကျွန်တော်တို့ဖုန်းလေးက global လေးရပြီပေါ့နော်အခုတက်လာတဲ့ပုံစံအနေထားတိုင်းဆိုရင်တော့ကျွန်တော် global ဆိုတာတည်ကြသွားပြီပေါ့နော်မြားလေးနှိပ် skin နှိပ်เนาะအဲ့ဒီတိုင်းလေးကျွန်တော်နှိပ်သွားနှိပ်ပြီးကြော်သွားမှာပေါ့နော်
โอเคอะဆိုရင်ကျွန်တော် group လေးຕົ້ງလို့ຢາຢູ່ບໍ່ເນາະໂອເຄເຈົ້າລູກເນາະຈະຈໍຕົ້ວໄລມາ home screen ທີ່ຍောက်ອອກຈໍຕົ້ວໄລມາເຈົ້າລູກ home screen ທີ່ຍောက်ຕົ້ວໄປဆိုရင်ແລ້ວເຈົ້າລູກດີ MIUI sim ດີ MIUI ດີ IMEI ບໍ່ເນາະ IMEI ຊິມແກມຣາຊິມແຟນຄໍຊິມແບບບໍ່ເນາະອັນອາລີດີຊິດລູອ່າລົງຊິມປີບີဆိုရင်ເນາະເຈົ້າລູກເນາະကောင်းကောင်းမွန်မွန်ပြန်တုံးလို့ရပြီပေါ့နော်အဲလုတ်တီလေးဆွဲနေတာဖြစ်တဲ့အတွက်ချိန်လေးတော့နည်းနည်းကြာမှာပေါ့နော်โอเคကျွန်တော်တို့เนาะဒီ global screen လေးကိုတစ်ချက်လာတော့အကြည့်ကြည့်ရအောင်ပေါ့နော် global တင်လိုက်လို့ရှိရင်အဲကောင်းတာတွေကတော့ကျွန်တော်တို့เนาะတော်တော်များကောင်းချက်တွေအများကြီးရှိတယ် Google Play Service တွေအကုန်ရသွားတာဖြစ်တဲ့အတွက်เนาะအကုန်လုံးအကောက်တွေနဲ့ကျွန်တော်တို့တုံးလို့ရတယ်ပေါ့နော်โอเคအဲ့ဆိုရင်တော်တော်လေးတော့အဆင်ပြေသွားတာပေါ့နော်နောက်ပြီးဆိုရင်ကျွန်တော်တို့ဒီတော့စာစနီနဲ့တခြား software တွေတွင်းနေဆိုရင် install မပေးတင်တာတို့တော့ version မကိုက်တာတို့အဲတော်တော်များများ error တွေကျုံနေရတာဖြစ်တဲ့အတွက်ကျွန်တော်တို့နည်းနည်းစားရတော့ပေါ့နော်စိတ်ညစ်ရတယ်အဲခုလိုမျိုး group ပဲတင်လိုက်တာကကျွန်တော်တို့တော်တော်လေးကိုအဆင်ပြေသွားတာပေါ့နော်အဲ phone ဖိလိုက်ပြီးဆိုတာနဲ့ကျွန်တော်တို့ play store account တစ်ကောက်လေးထည့်နော် gmail mail ပေါ့နော် mail တစ်ကောက်ထည့်ထည့်ပြီးတာနဲ့ကျွန်တော်တို့အဲကျွန်တော်တို့လိုချင်တဲ့software တွေအကုန်လုံးဒေါင်းလုပ်ပြီးတော့ ASP တတရရတုံးလို့ရတာပေါ့နော် account တွေနဲ့ကျွန်တော်တို့တုံးလို့ရတာပေါ့နော်ဒီနေရာမှာတော့ကျွန်တော်တို့နည်းနည်းလေးကြာနိုင်ပါတယ်နော် okay နည်းနည်းကြာတယ်လုတ်တေးလေးတော့ဆွဲနေတာပေါ့နော်အဲကျွန်တော်တို့ group ရဲ့တုံးလုံးစလုံးကိုကျွန်တော်တို့ဟိုတစ်ခါတည်း flat တဲ့ပေါ့နော်အတူတူပါပဲတစ်လုံးနဲ့ flat တာလည်းအတူတူပဲအဲ okayokay border อ่ะအဓိက main ကတော့ကျွန်တော်တို့เนาะ border လောက်ဖို့လိုတယ် border လောက်အဲဒီကဒီ Redmi 9A မှာကျတော့ MTK လုံးဖြစ်တာဖြစ်တဲ့အတွက်ကျွန်တော်เนาะဘာမှအထူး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 မိကောက်တွေပိုင်းနဲ့လုံနေကြမလို့ကွဲကုံလုံးနေဆိုရင်တော့ကျွန်တော်တို့အသေးကြတာပေါ့เนาะကွဲကုံလုံးနေဆိုရင်တော့ကျွန်တော် official border လုံနေဆိုတာလဲကျွန်တော်ရဲ့ YouTube channel ထဲမှာတင်ထားပေးပြီပေါ့เนาะအဲဒီကောင်ကျတော့ MTK လုံးနေဆိုရင် Redmi 9ဆိုရင်လဲတော်တော်လေးမိုက်တယ်เนาะ1 clip ပဲအဲကျွန်တော်တို့ unlock to မရှိ unlock to မရှိဘူးဆိုရင်လဲကျွန်တော်တို့ mobile c2 နဲ့ mobile c2 တို့နောက်ပြီးတော့ကျွန်တော်တို့ free ရတဲ့ tdt2 တို့เนาะไอ้2လေးတွေသုံးပြီးတော့ကျွန်တော်တို့သုံးလို့ရပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ home screen ဒီပြန်ရောက်လာပါပြီပေါ့เนาะတလုံးကြတော့ကျန်တဲ့လုံးတွေကတော့ကျွန်တော်တို့လုံးတွေလေးနည်းနည်းဆွဲနေသေးတယ်เนาะလုံးတွေလေးနည်းနည်းဆွဲနေသေးတယ် okay နောက်နဲ့တလုံးလည်းထပ်ရောက်လာပြီအလဲတဲ့တလုံးကတော့ဆက်လေးနည်းနည်းလေးပုံပါတယ်เนาะသူကနောက်ပြီးဆုံးမှာပွင့်လာဆိုတော့โอเคအဆုံးထိကြည့်ပြီးတဲ့တယောက်ချင်းစီတိုင်းကိုအထူးကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအဲ့ဒါဆိုရင်ကျွန်တော်တို့တာရရလေးပြန်သုံးလို့ရပါပြီ